You know what? The chain top me so I how raw recording or do you pull like that? Don't that lie? What I do? But supply no one. So yeah, I don't know. I don't know how to go. I don't know how to go. I don't know how to go. I couldn't manage that. I don't know how to do that. I don't know how to go. Do I let? I don't know how to go. Then I need by that. I don't know. Then I don't know how to go. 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 Then I don't ဒီဦးလေးဟိုဘာကြီးရောက်မှဒီမှာအတူတူလုံးလုံးနေရလို့ဘာကြီးကအရင်ချက်တာပြီးပုံစံညင်းနဲ့တူရဲဆိုတော့အဆင်ပြေအဲ့လိုအဒေါ်နဲ့ကလည်းအရင်ကြီးလည်းမတွေ့ပြဘူးနေတာလည်းဝေးတယ်အခုနောက်ပိုင်းဒီကိစ္စရင်းနဲ့ပတ်သက်ပြီးမှစကားပို့ပြောပြတာဆိုတော့ဟိုဂုံယူတာတော့ဂုံယူတာပေါ့ဒီလိုမျိုးတော်တဲ့လူတောင်းနဲ့အမျိုးတော်ရဲဆိုတာကိုကဘာမှလည်းမဟုတ်ဘူး like तू ဟို तू ကဒီတောင်းတောင်းလူမဟုတ်ကွာဒီလားအဲ့လိုမျိုးဒီအမျိုးတော်ရာကြီးကိုတုံးအုံးချပြီးတော့ကိုကအရင်မကောင်းမင်းနဲ့အဲ့လိုမျိုးကောင်းတဲ့လူတောင်းနဲ့တရှင်သွားလောက်ဖို့ဆိုတာမလောက်ချင်ဘူးဒီမှာဆိုတော့ကိုဟာကိုလေးပဲတခြားတရှင်တွေပါလုံးလုံးမယ်အတော်တော့ထိမဖြစ်လာသေးရဲ့နဲ့ဘာမှမလောက်ချင်သေးဘူးဟုတ်